အလုံးမင်္ဂလာပါဖူဒီစုဗီလော်လီယာနေပြီးတော့ပြန်လည်ကြည့်ဆိုလိုက်ပါတယ်ဒီနေ့တော့ဇူဟာမော်လမြိုင်သွားတော့မှာပေါ့နော်ဥညာဆိုရဲထမင်းဆိုင်လေးမှာစားပြရင်လည်းဇူဘလော်လေးရိုက်တာလေးကိုတင်ပေးပါမယ်ရှင်ဒီဆိုင်လေးရဆန်လေးရတော့တော်တော်လေးစားလို့ကောင်းတယ်ပြီးဟင်းလက်ရလေးရလည်းမဆိုးပေါ့နော်လိပ်စာလေးရတန်လွင်စေးဘေးညောင်လေးပင်လမ်းထဲမှာပေါ့နော်သူ့ဘေးမှာ K mat ဆိုတဲ့ဒီ K mat ရှိရပေါ့နော်အဲ့ဒီကိမတ်ပေးမှာပဲဒီဥညာဆိုင်လေးอ่ะဗောနော်ဒီမှာဥညာဒေါ်ခင်ဆန်းဆိုပြီးတော့လေသမင်းကျော်လေးอ่ะဆန်လေးလဲကောင်းတယ်ဒီပက်တီရှင်လေးနဲ့ငပီထောင်းလေးอ่ะလဲတော်တော်လေးစားလို့ကောင်းတယ်တခုပဲသူကတော့ရင်းွေးချမ်းလေးရောချပေးရဗောနော်အရေးတောက်လေးတွေကြက်သွင်ပြုံငရုတ်တီတီရန်ကုန်ကအဲ့လိုအဲသမင်းကျော်ဆိုင်လေးတွေအတုတ်ဆိုင်လေးတွေတော့မရှိဘူးဗောနော်အဲ့တော့ခင်းရင်လေးရဲ့ကြက်သွင်ပြုံငရုတ်တီလေးရဲ့ရှိရင်တော့ပို့ပြီးတော့စားလို့မိမ့်ပါဗောနော်အခုလဲစားလို့ကတော့တကယ်ကောင်းပါတယ်စီလေးလည်းတင့်နေပေါ့လေအာစုအမရောင်တော့သွားစားဖြစ်တာပါဒီဆိုင်လေးကဓမင်းကျော်ဆိုတဲ့အတိုင်းပဲပေါ့နော်ဓမင်းကျော်ဆိုင်နေရဲ့ထုံးစံအတိုင်းညနေဘက်မှဖွင့်နေသူတို့သွားတာကတော့6ခွဲ9နာရီဝန်းကျင်လောက်ပေါ့နော်ဒီဆိုင်လေးကလည်းမော်လမြိုင်ရဲ့နှစ်သက်တမ်းအဲတစ်ခုကြာပြီဖြစ်တဲ့ဆိုင်နေတဲ့ကတစ်ခုပဲပေါ့နော်ဒီမော်လမြိုင်သူမော်လမြိုင်သားတွေလည်းတော်တော်လေးကြိုက်ကြတယ်ပျော်စုဒီဆိုင်လေးကိုလည်းလိုင်းပေါ်မှာ review လေးတွေ့လို့ပေါ့เนาะမှတ်ထားပြီးတော့သွားစားဖြစ်တာပါစားလို့လည်းရလေးရတော့ဇူးဖတ်ထားတဲ့အတိုင်းလေးပဲပေါ့เนาะစားလို့တော်တော်လေးကောင်းပါတယ်ဇူးအတွက်တော့အဆင်ပြေပါတယ်ရှင်မော်လမြိုင်မှာလေးဆိုင်တော်တော်များများလည်းရလေးတွေကောင်းကြတယ်သမီးဟင်းလေးတွေဆိုလို့ရှိရင်လည်းစိုင်တော်တော်များများလက်ရာလေးတကယ်ကောင်းတယ်။သူတို့ကဟင်းလေးတွေဆိုလို့ရှိရင်မယမ်းပြားလေးတွေနဲ့ချက်တာများတယ်။ဟင်းရည်လေးတွေဆိုလို့ရှိရင်လည်းအကြည်အောင်လေးတွေနဲ့ပေါ့နော်။အယောင်ကတော့ကြည်ကြည်လေးဒါပေမဲ့တောက်လိုက်ရတာတော်တော်လေးရှိရဲပေါ့နော်။တော်တော်လေးစုတော့သဘောကျတယ်။ခါခွင်းသိရင်လည်းနောက်တစ်ခါသွားမယ်စီးရင်လည်းမမော်လမြိုင်ထိတ်ဆုံးပါပေါ့နော်။ဇူးနေခဲ့တာတပတ်လောက်နေခဲ့ပေမဲ့မတော်လိုက်ရတဲ့ဆိုင်นี่လေအများကြီးပဲဒါတော့မှစုမနက်ကောနေရောညပြီးရောထွက်ပြီးရောကိုတယောက်တည်း blog တွေရိုက်တာတော့မှဆိုင်นี่အကုန်လုံးစုမှတ်ထားတဲ့စီးရင်တိုင်းမတော်လိုက်ရတဲ့ဆိုင်นี่လေအများကြီးပဲပေါ့နော်အဲ့တော့နောက်တစ်ခါသွားမယ်နောက်တစ်ခါကျလို့ရှိရင်မစားသေးတဲ့ဆိုင်นี่ကိုဦးစားပြီးစားမယ်ပေါ့နော်ယောက်ျားအရှိမူတူဖြစ်နေရနေလည်းရင်တည်းတမောအရင်နဲ့အိတ်လွန်သွားတော့ညဘက်မိုးချိုးတဲ့ဒီရောက်သွားတာပေါ့နော်အိုင်တော့ကအဲ့မှာအိယဟာရာချင်းယေရှုဝဇာလဲပြီးတော့ဒီဥညာဆိုင်လေးကိုလာစားတာဆိုရုပ်ကလေးကနည်းနည်းတော့ရုပ်ပုတ်လေးဖြစ်နေပါတယ်လို့ကြကြော်ဟာဖင်စီဘူးဆိုပြီးရောယူလိုက်တာအသားတုံးဖြစ်နေရဒါပေမဲ့စားလို့ကောင်းပါတယ်သူကတေချာလေးကြော်ထားတာဆိုတော့လေယူလေးယူစားလိုက်ไอ้นี่เนี่ยมีเป็ดทอดได้ไอ้มันซายมีปีเลยก็ทนไปได้ซูวิดีโอนี้ก็ส่งออกจีไปเลยเจ๊ซื้อหมายจะมาได้รอบวีดีโอมาซื้อเปลี่ยนด้วยจ้ะแม่เนาะอารมณ์เมตตา